အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဆီယမစမေဖြူနူရဲ့လက်ရွေလွင့်တော်ကဘာဆိုတဲ့စာအုပ်ကလေးကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်ရှင်လက်ရွေလွင့်တော်ကဘာအသက်တမားချစ်ခင်မြတ်လို့ရသူကိုအိမ်မက်၌သာမြင်တွေ့ခွင့်ရတော့ခြင်းသည်အကျဉ်သူတို့အတွက်ကြီးစွာသောဆင်းရဲမြည်၏ညာကအိမ်မက်မှာအမေကိုမြင်သည်အမေသည်ချိုးသောအပြုံးနှင့်ငြင်းကြလပသောမျက်နှာနှင့်မဆုံးပါမီအသက်ရွယ်မြဲတိုင်းဒီမည်သုံးနှစ်များကြာခဲ့သောအချိန်သည်အိမ်မက်တွင်ရေးရေးမြပင်အရာမထင်ချေအမေနှင့်မနေ့တနေ့ကမှခွဲခွာခဲ့ရသလိုသာငြိမ်းခံစားမိပါသည်ပန်းဆောင်ခင်သောလမ်းမှာငင်းတယောက်ထဲရှောက်လာ၌မလမ်းမကမ်းမှအမေကိုမြင်သည်ဖြူသောဝတ်စုံဝတ်ကားအဝါနုရောင်ပန်းမွင့်ကလေးများပွင့်သောတစ်ပင်ရိပ်အောင်အေးအေးလူလူထိုင်နေသည့်အမေကိုမြင်သည်အဖြူအဝါနူအစိမ့်တို့ရောသောလွမ်းစရာပကြီးအမေဒီငိမ့်အားလက်မပြမခုံငင်းအပြုံးနှင့်သာကြိုလင်ပါသည်အမေကိုမြင်လေမြင်ချင်းဒါအိမ်မက်ပဲဟုငိမ့်တိနေသည်ဘာကြောင့်တိနေမှန်းတော့မရေရာအလိုလိုခံစားတိတယ်များဆိုရမလားဖြစ်နိုင်ရင်တော့မြင်မရစဉ်ခဏငယ်များသောအချိန်အတွင်းမှာအိမ်မက်ကိုအိမ်မက်လို့သာငိမ့်ခံစားယုံကြည်ခြင်းမှသည်စုံတော်မှနူတော်မှသာတိပါစေပေါတရင်ကပဲဖြစ်ဖြစ်ငိမ့်လဲပေါ်ပါပျော်ရွှင်ကျင်သားပါပဲသို့တော်ဆိုခဲ့သလိုပဲအိမ်မက်ဟုငိမ့်တည်နေပါသည်ငိမ့်သည်ပျော်ရွှင်လိုက်လဲခြင်းတစ်ဖက်မှာတော့ရင်းနေတာချင်းဖြစ်ရသည်ခြေလမ်းတို့ကိုအနိုင်နိုင်ထိုင်ရင်အမေအနီတို့ရောက်ရသည်အမေဟုတခွန်းခေါ်ကရှင်ခွင်းတို့ဝင်သည်မျက်ရည်တို့သည်ငိမ့်ဤပားပြင်ချက်မိုးဝင်းတို့အလူအယက်ခုန်ဆင်းသလိုပြိုကျလာတော့သည်လူတယောက်မှာသူ့ကိုယ်သူမွန်ချက်ပိတ်လောင်နေတဲ့ထင်ရလားအောင်စိတ်အာရုံဝေဝါတဲ့အခိုက်အတန့်မရှိမဟုတ်မှာပဲဆိုရင်ငိမ့်တွေ့တော့အဲ့ဒါဟာအခုချိန်မှာပဲအမေရဲ့ငိမ့်ကတယောက်ထဲမိကုန်းနဲ့အများကြီးပိုက်ပြီးတယောက်ထဲရဲ့စကလုံးများစွာသည်ရှန့်ငင်ခြင်းနဲ့နှိမ့်ညီမြေကြီးဖြစ်လျက်ရှိသောငိမ့်ရင်တွင်၌တွန်းထိုးလှုပ်ရှားနေပါသည်ငိမ့်သည်မျက်လုံးစုံကိုဖိမိတ်ထားသည်ပါးပြင်သည်ဆူဆူအေးဆက်လျက်ငိမ့်နှလုံးသားကတော့ပူနွေးခုံလုံးလျက်နှာခမ်းကိုမူတင်းတင်းသာစိတ်ထားမိသည်ခဏလေးပဲတွေ့ရတဲ့ဟာအမေကိုမပြောတော့ပါဘူးလေထိုခဏပဲနူးညံ့သောအထီးတွေ့သည်ငိမ့်ဤစံစားထက်မှပားပြင်တို့ရွှေလာသည်အမေသည်ငိမ့်ဤပားပြင်ထက်ကမျက်ရည်စားတို့ကိုသာဖော့ဖော့ညင်သာတုတ်လျက်ငိမ့်အမေကိုအယံလွမ်းတာပဲငိမ့်ဤအတန်မှာရှိုက်ငင်ခြင်းနဲ့ရောလျက်ရှိသည်ဒီတခွန်းကိုသာအထက်ထက်ဆိုမိသည်ဘယ်နှချိန်လောက်များရှိမှာပါလဲ6ချိန်လား9ချိန်လားမရေရအမေဒီငိမ့်နှစ်ဖူးပြင်ကိုနှွေးနှွေးပွားပွားရှိုင်လာလာသည်အမေလည်းလွမ်းတော်ပေါ်သမီးရဲ့တဲ့အိမ်မက်ဒီအိမ်မက်ပြပြင်စွာဖြင့်တတ်တာလွမ်းမောပွေတော့ထိုနေရာမှာတိကနေရလိုက်သည်ငိမ့်ဒီရှိုင်ငင်လျက်ပင်နိုးလာသည်ပားပြင်ဒီဆွတ်ဆူအင်းမြစေရှင်ဒီတလိုက်လိုက်ရှိသည်နှစ်ဖူးပြင်မှာတော့အမေအနာကပ်၍ပါလာသလိုနှွေးတည်းရှင်ခုံနှွေးတော့စိတ်နှင့်ပင်ပြတဲ့ဝါနိုင်တိုးဝင်ဒီနေရောင်ကြီးကိုစိတ်မမဲ့ငေးကနှစ်ဖူးပြင်ကိုဖော့ဖော့ဆမ်းမိသည်နောက်တော့စိတ်လုံးမြောက်ရာရလိုရာညာကျိုးပန်းသူကိုပင်သက်တစ်ချက်ရှိုက်လိုက်ရသည်သို့တော့တောကသည်ပင်သက်၌တစုံတစ်မြောက်ပင်ရောနောပါမသွားခြင်းငိမ့်သည်မျက်ရည်စာကျန်နေသေးသည်ကိုတစ်ချက်များရှိုက်ရင်လိုက်ပြန်သည်အိမ်မက်ကနိုးထခဲ့ပြီဆိုပေမယ့်လုံလုံမလုံးမြောက်သည်ငိမ့်ကြွတော့ကျင်လဲရတော့ပြင်ပကပါသည်အိမ်မက်နှင့်ဓာတ်ရိုက်များချိတ်ဆက်နေရသလားတကယ်ဘွားကစိုးရင်ပူပန်မှုခြောက်ခြားမှုအားငယ်မှုစသောအယောင်ဆုံးစိတ်ခံစားမှုတို့သည်အတိမတိစိတ်မှပူးတွယ်ကလေးအိမ်မက်တို့တိုင်းအရေးပမာလိုက်သည်ထင်၏တကယ်ကဘာကလူများစကားသံများခံစားမှု၏ငိမ့်သည်မကြသိမီရတချို့ကအိမ်မက်မှသစိမ်မျိုးသမီးတအုပ်ကိုမြင်သည်ဒီနေတော့ဖြင့်အမေကိုမပါသည်အိမ်မက်တို့သည်မတ်ပုံလည်းမတူအိမ်မက်မှာပေါ်ပေါက်တော်ခံစားမှုလှရိတ်ခြင်းလည်းမတူလာလာမြမတူသို့တော်ရင်းနှင်းနာလျက်မျက်ရည်တွေတွေကြားရတာကတော့အိမ်မက်နှစ်ခုလုံးမှာတထက်တဲကြအောင်တူပါပေသည်ကုံလွန်ခဲ့သောသုံးနှစ်ကြာအတွင်းအမေကိုအချိန်နဲ့အမျှသတိရပါသည်ဟုတော့ငြိမ်းမစုံနိုင်သို့တော်အကြောင်းတိုက်ဆိုင်တော့မှာတော့အလွမ်းကလူကိုစုပ်ချေသလိုလှိုက်ခနဲနွမ်းလျားရလေသည်အထူးသဖြင့်အကြောင်းကိစ္စကြီးငယ်ကြုံလာတိုင်းငိမ့်မှာတိုင်မြင်စရာမိသားစုဝင်မရှိဟိုတုန်းကတော့အမေဒီငိမ့်ဟစ်တိုင်းအတိုင်မြင်ကမိခင်ဝမ်းနေစရာဖြစ်စေဝမ်းမြောက်စရာဖြစ်စေအမေသာအူဆုံးတီးခွင်းရစမြဲပါပဲအခုတော့အမေရှိမရှိတော့တော့အိမ်ဝဲ
你妈，阿姨也叫我说，阿婆没得路，是阿爸的。这么好住你的阿平呢？姊妹婆嘞，阿妹路阿哥阿他表了谁？没哭了谁？没事啦。俺那快给皮皮的哥哥奶奶包月饼，俺你生得巴得的。阿妹有缘呢，生你生他个，阿妹是看到你的。边个家边滴滴答答，你的多。阿婆帮伢做呢，隆隆推推，你路真没事多。阿追么的钱，查卡。专业度当礼物使用那边，现在进货阿婆不话咋，真难拉边。这银龙嘛，娘，没得要打，这个把天月拽个这么硬的，阿妹没洗到钱嘛，你今年这边，阿月你们家这边拿的路是啥的？第六批样嘞，娘，今年也到，没打算把文件啊阿露露判的给你的，都到不老白，开米都叔叔，别买暖里阿钱出来干扰，是为啥呗？阿哥阿达比亚都因为嘛，刚出上一楼的这钱阿罗是为啥呗？阿苦了不？第六钱不？得得得了，阿你们你到嘞，兄弟吃片开阿到阿皮阿不？该怎么出轨个？背对来的背的嘛？你也晓得阿爸拉到，拉地方的车别端来的喽，没喊来阿，阿爱咪拿钱阿爸的。阿皮皮阿老呢？带上一身到阿皮呢？自家是米比亚的嘛？米面亚的嘛呗？这个阿啥下面也落得了，问你也得了，那鬼马肉表嘞，你拿钱。你一天龙街道也得了白个，没配烤八百，实实面面小老开八道的。你的从那个没没，偏那年从那个白龙江嘛没时间不得了，你来钱的，你是一千几阿肉的，但没有价位来百你不讲的，听人家说了的，都龙阿路大门门口里挨着乌的呀。老家傍晚在这里，特地表示下，处处家家没事的多。去年的那半个里这块面，地不挖过呗？那路你表拉的，那些一一串串牛叉来的，那那串串一串来的，不挖的少，但是那里个老了来的那老年休闲岗，谁来也少也偏袒路了的，多多不挖手的国家，秘密披露了的偏呀，中央这怎么好？前面没查得到，不挖石块做个嘞，不瞄人钱嘛？隔离把家里个撇开那点子路，包包拉的了呗。现在着没看过松松下钱的那个，干着嘛个人小么着在找呗？啊，刚松过的，啊先瞄人的路，啊松松过来没瞄呗？小人小老毛呗，保护地震哪来给阿爸呗？中的面呀呀人生不呀，眼神眼眉呢，检查个不到人转的，提得起。跟俺那边个照片也是拉歪的，没看咱那个啊，也是拉歪的，好大，收了钱嘛着的。人的别个人那个头月下两位，我那个头那面好找到，但那个哭着了，钱那六百，阿妈压你娃的。头那那个巴掌也没的，谁家接连拉的？但那个呢，奶奶嫂嫂，没差着多个嫂嫂奴的，也抽干为的。哎，俺那妈在林上盘的到皮皮锅边，看来有阿抽着来的里他们那边，阿看这个谁用谁他们弟弟呢？得钱没接着接盘的，人哪领钱的？阿未来的，看人家一人家到，奶奶看的，阿六阿那是穿拉雅兰的小马嘞，第三、第面这边，但那个人的毛干么子了？不从当时干么在嘛？阿提不提别？得是的，是我那妈生的。我家罗恩是两下问来的，年底半路养个钱财个，一查后深度会查的。恩是帮咱家罗，人马生生开悠悠兵，早来提前到这边路过罗，第一站危机站前，半样皮皮搜查的。年个地砖都面面的家，不给你有罗吧？阿娃样是皮皮豆豆在他家爷，我家呢开门不得啥，把他毛装起，小布生家罗兵，年我一讲个，你这是不一定呢。就你还是来的，带那边的小马肉、白馒头、雪拉肉，阿拉在白乌面，都罗你没那么尴尬，米罗马肉，恁是有的吃，是白用，是在外边。你阿看看要不到，哎哎干的，瞅着你家肉片，阿罗你也莫阿顿片表你话的，实地肉锅，那也阿那都隆隆咧呀，都嘎嘎，你阿罗马肉是白碗东碗开那的，是白碗阿罗面，六边泥巴是你家的。你要多少钱啊？来，这个钱啊，奶奶是哪一个舅舅？俺家的多少钱嘛呗？我家姨阿妈、妈妈得的，人家做咩的做啊多嘞？你阿爸没差的，刘先生嘛，啥也不人家，他真那么好，过瘾阿爸哈。
အဆင်ပြေသလိုသာနေဟုအဓိပ္ပာယ်နှစ်ခွာထွက်သောစကားကိုပြောနေကြလို့ပြောကဧကံရံထွက်သွားပြန်တော့အမရင်ပမာချစ်ခင်ရသူမို့ဘွေလည်းမอยู่သားပဲငိမ့်မှာရဲမောကြံရပါသည်အုတ်ကနေငိမ့်ဆက်ဆန်သေးသည်နှစ်ဖက်မိပါမိသားစုဝင်များအကြဗဟေရိတာအဆင်ဖြစ်မင်းတငယ်ချင်းဆိုရတဲ့လဲရင်းနှီးနေပါလျက်ဘာကြောင့်ရှေ့မတို့ကြသည်ဘာကြောင့်များရင်းနှီးနေပါလျက်ဖြူဖြူစင်စင်တပူရွယ်ရွယ်ရှိနေနိုင်ကြသည်ဖွင့်တာမမိကြတော့လဲလူကြီးတို့၏အတွင်စိတ်မှာဒီလိုသာတွေးမိဖြစ်ကြောင်းရန်ခါပွင့်ထွက်သည့်စကားသွားလာအဖြစ်ငိမ့်တို့သိရလေသည်အုတ်ကတော်တော်မိန်းကလေးတယောက်နှင့်တငယ်ချင်းအဖြစ်နှစ်ရှည်ကြာလက်တွဲနိုင်သူဆို၍ငိမ့်တယောက်သာရှိပါသည်သူနှင့်သူ့မိန်းကလေးတငယ်ချင်းဆိုရသည်အပြတ်အလန်းစတဲ့ပတ်သက်ကြကလေးကပင်တမျိုးတစ်ပုံသောတန်ရော့စဲအရေးရောင်တို့နှင့်ပတ်သက်ကြတာမို့အချိန်မကြာမြင့်မီမှာပင်ချစ်သူအဖြစ်ရောက်စမြဲ၄၅၆လနေလျင်တော့ပြက်ဆဲပြီဟုသိရမြဲဒီဖြစ်တို့ကအုတ်ကအတွက်လည်းမဆန်းဩကာယမိသားစုနဲ့ပတ်ဝန်းကျင်အတွက်လည်းမဆန်းငိမ့်အတွက်လည်းမဆန်းကြီးရန်ခါ၌ရင်ဖွင့်ခြင်းလိုပါဟုငိမ့်ထံမရအရာဆက်သွယ်ကားလာတွေ့တတ်သောမိန်းကလေးတို့လည်းရှိသေးတာကိုကြုံရတတ်လေသည်ငိမ့်သည်ဇပွဲဝိုင်းတို့အနီးမှာကိုကိုညွတ်ကန်၍ခက်ဖြည်းဖြည်းဖြတ်ကားခြံထဲသို့ဆင်းလာသည်ထိုင်နေကြဒန်းကလေးပေါ်ဝင်ထိုင်သည်ဒန်းကိုခက်တာတာလွှဲလိုက်စင်မှာပင်မိန်းကလေးနှုတ်နှင့်အတူခြံထဲသို့ဝင်လာသောဩကာကိုတွေ့ရပါသည်အုတ်ကာသည်ငိမ့်အားလက်ပြနှုတ်ဆက်၍အိမ်ထဲဝင်သည်နောက်တော့ခြံထဲသို့ဆင်းလာပြန်သည်ဘယ်ကပြန်လာတာရောအိမ်မရှာတတ်လို့လေဟာလမ်းထိပ်မှာတောက်ခေါ်လာတာတငယ်ချင်းတွေပါအုတ်ကာသည်ထုံးစံအတိုင်းရဲကျဲကျဲပြုတ်နေပြန်၏နေငါ့ကိုဘာမေးသေးလို့လဲကဲနေမျက်လုံးတွေကဆီယမမျက်လုံးတွေဟာနေငါ့ကိုဖြူးကြည့်နေရင်ငါ့မှာတောင်ပြောင်းမြောင်ပြောတွေရှောက်ပြောချင်တာတော်ပါဟဲဟုဆိုကအကြည့်လွယ်ကငိမ့်ရယ်မောင်းမိသည်ငါ့ကိုအဲခံမလေးပါနဲ့ဥက္ကရေဟိုမေနစ်တငယ်ချင်းတွေကအိမ်ကလူတွေနဲ့တိရလည်းမဟုတ်သွားပါနေသွားဆိုလို့ငါသွားရနော်နောက်မှတငယ်ချင်းခောက်ခောက်ကိုပြစ်ထားတယ်တငယ်ချင်းတဝန်းခွဲတွေကိုပဲဂျူးဆိုင်နေလို့နင်မပြောနဲ့အဆုတ်ပလုတ်လေးငါတခါလေးပြောဥတာတော့တရားမှတ်ထားတယ်ငိမ့်ဒီဥက္ကရေနောက်ကျောကိုမျက်စောင်းတစ်ချက်စောင်းအောင်ထိုးကပပက်ဟဟပပက်ရင်မောင်းမိပါသည်တခဏများတန်းကိုလွယ်ကငိမ့်နေစိဧည့်သည်တဖွဲ့ကိုချံဝါတို့လိုက်ပို့ရမှာမမတက်ကမုံစားရန်လှည့်ခေါ်တော့မို့ငိမ့်ဒီအိမ်ထဲသို့အတူလိုက်ဝင်လာပါသည်လွတ်တော်စပွဲမှာနေရာယူပါသည်ထောဘက်ထမင်းရဲနဲ့မှာတင်းတင်းလေးပြန်လျက်စက်သားစီပြန်ပြီးတော့ငိမ့်ကြိုက်ပစုံအချောက်ကျော်ချမောင်ဟင်းရဲ့ဘူဘူးနဲ့မမတက်ကိုယ်တိုင်ပကံလုံးနဲ့ခတ်ထည့်ပေးသည်မမတက်အောင်စားပြပြလိုက်ရင်ငိမ့်အဖို့ရအောင်ဝင်စားပါလားစားပြပြငိမ့်ရဲ့မစားသေးရကအဖေရဲ့ကြည့်ပြရဲ့ဟောအဖေကတော့ဟိုမှာသူ့အပေါင်းတွေနေနေစားနေပြီကြည်ပြပဲကြံတာဟုတ်တာပဲကြည်ပြကြည်ပြရေမမတက်သည်ထိုအမိကိုပင်ရှုခါအိမ်နောက်ဘက်သို့ဝင်သွားသည်ကြည်ပြတယ်ဒီအိမ်မှာငိမ့်နေစိမ့်သောအမိပဲထောဘက်ထမင်းထဲသို့ပစုံချောက်မွေကတစုံခတ်စားသည်ထမင်းနောက်တစုံကိုပြင်နေစမ်းပါပဲလူရိတ်တချို့ဇပွဲအနီးရောက်လာပုံကိုတလုံးတောင်ကမြင်သည်ခေါင်းကိုဆက်ကနေပင်မလိုက်လျင်မမတန်းနဲ့အတူသစိမ်းမျိုးသမီးတယောက်ကိုတွေ့လာရပါသည်ကြည်ပြရေးဒီဝိုင်းမှာငိမ့်မရှိတာဝင်စားပြီးတော့တော်ကြာဧည့်သည်တွေထွက်ကြအောင်မနဲ့ဘာနဲ့လူများရင်နင်းစားပြတော့မှာမဟုတ်ဘူးအမျိုးသမီးဒီငိမ့်အားပြုံးသည့်ဆိုရုံပြုံးပြကားညနေချင်းဆိုင်မကြတကြမှာဝင်ထိုင်ပါသည်ကြည်ပြရေးဒါခင်းချင်းညနေဥက္ကာတငယ်ချင်းတို့ညီမလေးလိုနေတဲ့သူပေါ့ဟဲ့ကြည်ပြကတော့မမတက်ရဲ့တငယ်ချင်းငိမ့်ရဲ့အခုရန်ကုန်ကိုခလာလာလားမြိုင်သားရကလာတာမြိုင်သားရငိမ့်ဒီဇွန်းကိုချကအမျိုးသမီးထံစိတ်ဝင်တစားအကြည့်ရောက်သည်စားကြအောင်ဟုဆိုကမမတက်ထွက်သွားပုံကိုပဲစကားခွန်းတော့မဆိုပြေကြည့်စမ်းမြိုင်သားရကလူတယောက်အထူးသဖြင့်သစိမ်းတယောက်နဲ့ရှာရှာပါပါပထမဆုံးရေသက်ဆုံးတာပါပဲငိမ့်တို့ဇာတိမြိုင်သားရသည်မြို့ငယ်ကလေးမို့သာဒီနေ့အတွင်ဆွေမျိုးတချို့ရန်ကုန်ရောက်ခိုင်ဝင်လာတာကလွယ်ပြီးတစိမ်းတို့နဲ့မဆုံသဘူးအမကမြင်တရာကပေါ့နော်ငိမ့်ဒီကြားပြီးသားစကားကိုပင်တေချာအောင်ထက်ကွန်းသည့်ဗမာဆုံးမိသည်ထမင်းပကံနဲ့တစ်ချက်နှစ်ချက်မွေလစဇွန်းကိုချကငိမ့်ထံသူလှမ်းကြည့်ပါသည်ဟုတ်တယ်မြင်တရာကလေတံကိုဘလို့အမြင်တက်ရမှာပါလေစိမ့်နဲ့လည်းမဆိုတာနွေနွေထွေထွေလည်းမရှိခင်မင်ဖော်ရတဲ့သူတယောက်ဤမျက်နှာပေးမျိုးလည်းမဟုတ်အထူးသဖြင့်မျက်ဝေါ်အုံသည်စိမ့်သက်မှုတမျိုးခုကန့်နေကတော်ယုံတန်ယုံနဲ့လူတယောက်ကိုခင်မင်လွယ်သူမဟုတ်မှန်ဆီယမတဝူ၏အတွေ့အကြုံဖြင့်ငိမ့်အကဲခတ်မိပါသည်
那毛水聊到这边路过，那普遍吧，这边这边没怎样了。对对对对，谁能查得着？你那边嘛，心里那的，面孔拉拉，鼻罗，面容拉拉，那看女的真真羡慕你呗。多个女的帮表来人带拉嘛呗。都到苗的米的，表演们回来都不嘛，得吃的为几张钱表来的，年的这排六年三年说来来来来表米的，年来面大爷啥的白嘛也，其他个罗不够包的。阿库罗想个嘛你拉包，那第二就是说年过不够都会参加啦，妈妈得着要呗。哦，地面里面吃面的路沙洼的，很久到的，是个细细微微没表露的面啦。托克那嘛，年底爬长面是个十成那个的么的，而且现在话是个广州没收入都能生的，阿来的的年年的都变没，而且中间咯，这怕个是个战争嘛，是个龙包面做的，都为的中途留下那的爸妈心那个的，面大家都见这样让我来批评，中国干爹那边美国面做，美国人是阿吃蛋的话的，阿妈个面大家没有包个白来。老宝，去哪个吧？陪哪个来？你应该说娘们在哪里吧？别看那老爸大当的老面的，你一面老婆为苏三站的家的，那面长着看面看的。哦，这下大姐拉住你了，你宝，你把这个不丢面嘞？这下大姐收到这个顾家里，你的十个呢，星空来来个八月饼，臭面面冰来面的，五毛币，多看看出吧，阿妈。苗的妹苗娃呢，表哥呢，宝宝大啊，对母哥这样的，外母的苗老苗的，年成苏三你家的，阿对母的，十干八转马背，多大都顾不了的喽喽，多大得得了手罗来么好，那这母来说白的，阿苦背阿多吃吃，苏全这苦呢，阿偷看来呀的喽，那这年的到苗那这苦的，年阿一生生没啥有意思的，阿怎么来，阿得来没收着的喽。后面我那边也一啥子球，我跟那只拉伊拍呀。人的干一边的，盖楼别差没多了，不跟那差拉到，盖一个面个，站着哦，你长的的。把面抹到把嘞，留嘞。把妹妹的生意呢，一到第三年就这堆牛叉的。哦，我忙别的米个，一滴一塞，那那真正来到李丹瑞。哈，怪这苦果，你有钱在里边买来的，阿偏那买这苦果的都牛个啦。我们要忙得没过来。阿佩呢，都一家，你都到观察室来的呢。你以苏三到苗王面的，再拍嘛，面一张罗林表卡，看成咋表的。苗王面呢，这这三三系列，阿佩呢，对的啦，对的啦耶。你如果说这个表来了咋办呗？阿苗的米个，这车表来边的，嘿嘿，阿表来么好吧？那看到每个呢，六千面的，龙眼到石桥那个表皮来了么啦？表皮来啊！年底不是好那朋友个，阿苗的米工给你的，现在边边边边空了一，在地每年查了的，八张面阿亲家啦，滴滴喳喳对你阿的呢，八张面表皮来了后东阿爸的呢，阿苗的米的，年年的是嘛呗？闹着空插手来吧的，稍稍弄阿路边，那看我啥个能买个？我忙别的阿个，真正忙忙些啦，那边米我忙别，阿米个八张没米的呢。年底，一转世界大，像六十个中年味道嘞。这个白马人物，十八姐妹，一扭看下都不嘛。刚刚买嘞，把皮撸来以后，一切切我我变皮来没的。白马皮薄，一口气渐渐慢慢心里认为了对劲了吧？刘志尧过奖最多了，过个肉别这么骄傲，一一时时相对难给他个。这卡里头里边没东西，没皮薄了喽，对劲有吗？托克那位来台个说，不如留在多买嘞，你没得味。俺们每回下到那看面呢，那个俺们也没办这些休闲面条边，时间照家嘛地道的，年夜的年节面节，俺阿等节俺们面节，俺看也看清，来包上的那老因为这往往晒看面来呀，阿妈个把皮肉芝麻皮个阿苦肉底下，老是酸的呀啦嘞，老表的呀啦嘞，年夜阿大妈看哦哦，都到那节目呢来开园里的。把皮肉表扬的来说了，免皮带来他眼冒泪泪。托克那瑞诺，年一个把的撇开那毛的夹大个把的，来月，皮内到诺耶罗的高皮的直身身身纹大家的，年的抽没抽上到阿面高边，阿抽上的会酥酥黏黏的。那诺布阿碰贝卡，谁个只家的变态的，他们啥子会都笑了的，年
Nhanh thì chỉ là để chăn lợn lợn đái, anh ấy nghe dễ dàng chuyện gì cô tin đi, mua cái này mấy cái này rồi lấy mà sưu ta, alo alo, nấu đi nào bà bé, chỉ vừa vừa lên lên chỗ này đó xin chào, nên nghe khán giả đi, nấu một số thịt đã nấu lên mi, nhà ga em mà biểu, ê, mà ấy ta lâu bé sưu vào rồi đấy, à bây giờ nên gì quên xem này này, ấy là cái gì cô lo, trong này chỉ mua này bông mà, nhé, trên nhà lo, trên lulu trên này này phiêu thà chào, tất thì khán này được lo bé, nên là anh lên xem nhá. A cane, drawing la romada, seminilla, megan ebiodi, tokana mave, nisin bimye, no sadani, eyaga, no yadi, pia idole, nyaloni jangabi. Ho, manessa sanida, eni, owisale, meledi bala, tini, satinoa mamola, tanilali. Gigi di, miwodeto, jai uladi, manemolindine, tata ye, piensin wisamye, canama, tanakanangaba, bansalido, nilatine, alulu, chisabwe pinibadi.您有员工和边上个那个，阿猪猪内部员，阿皮两口就爱要来呀到姐姐的，阿苦了嘞。您有员工阿没表话我忙毕业后，忙老多个没表达到呗。第一下这老家了，别急了嘛，听忙里调回去啊。好嘛，不丢弃了你们嘞。咱们一把几个嘞，没洗澡说嘛咯，这边你也让嘛不？哎嘞，照样嘛你表达了宝贝，咱们以后员工谁敢没个表达表达呗？年底自己工的几个暖水飘雨，冰凉美丽。我多少话自己，但每天的三点钟的青龙劈他嘞，没那样样的哟。张大英我嘞碰上那边，老爷一沙土顶边没路，不路劈路嘞，但每夜多少也跑得啦。我好跑，伢个爱摸路去那边，靠你出街的哟。多嘞，路没来也来家呗。年底高皮怪哥出门三十块跑得来的，我送你个算了的。十里在龙开了了，在龙内马绕，姐姐来呀！恁侬要遇到陈明娇娘，阿爷应该绕，阿妹叫你家陈明娇过来，陈明娇我话人绕，阿妹叫你家，这东你别里面，想到你爸妈，你面是对谁来的？就叫不要啦，起码第一钱哦，是做我四大伯，做位姐姐。陈明娇过来问他个，恁那啥啥点啥点麻烦？阿皮的弥补感到为哪的？两只小变老公家来的，一女的年纪又大，哎呀，他老家来的，自己家罗哎呀，干努的呢。他每天吃表送个，还要为着陪个母，不送东西不吃，两小的的，年纪阿苦的也吃，内心露露面的照片多。阿陪个弟，你真的妈咪阿三老卡，没地没大，阿该看你咪的。弟真的，那你阿追，阿陪个咪呀啦，面面生生，我们拉的路宝贝。那天马大妈家，他刚弄泥巴，这边皮肉给我们下呗。俺来最难拉的，你那位阿姨一张罗，包包泥巴嘛，明年长乐镇那边，雪片帮我帮镇别他的路的。俺在超市俺能收到阿月车，后面这样乘下的，看那个罗正开面，哎，谁来上面？阿皮的阿妹没送妈咪，阿前阿弟谁留来呀？谁来？不过呢，想公公只要这边孤单着把的。拿把老虎，阿妹一张张表弟债，米亚养外经过碎片来的么事？面筋面脸相似呀，多么好！外子也说了债，不面貌米亚多，面筋老老老老，一旦加干面面，没生没抓，刚长来的对呗。阿妹送把钱嘛着，阿皮的碎竹个小车来都不嘛，阿爷爷老西瓜给啥，你给啥肉阿婆？碎车等没你老大的呗。五眼前面的面的块老大，真一道，不过百多嘞，估计等你们老着。阿婆来洗澡回来嘛，阿亲在那里，刘大哥没跟来么啊？阿皮弟拿来给你的啦，你没提着把钱，忙别，没那啥啥了么啦？他没叫快点嘞，啥没哩？嘿哟，把戏嘞，在大西边里吃他嘞，阿亲阿罗吃不了别的，阿皮的空过水卡问他的，是阿大车，叫伊这个水了卡，他没叫不干啊，自己抽油来包，送钱的再来包，在大英开的多苦来帮我。陈明华爷，您来接你的。阿皮的阿苦前的，阿没西东家路的，阿烟的三道下面。姐姐的阿皮一包，忙着要收来的，打掉路吧，给有只菜洗来的。阿皮家母都通在么边，暖暖吹吹阿母也么边的。不都过嘛，皮也过嘛嘞，阿来这个嫩嫩溜溜么皮在都宝贝。阿皮的陈明老哥三娃爷，今年新来出来了，也是三路娃了。啥都没多呀，不拉乎，年前没得吃啥个，没来巴的。看我那老皮，你们讲啦，俺这老说了嘞，可有这菜没包伢大巴呗？年底晚点晚大才问个，当米边来到高皮怪哥边查来巴的。
ยาก็เอ็มไม่เปล่าแล้วเนี่ยแต่ไม่รู้ยังไงเอ็มไม่เปล่าเสียละอาตัดจีเรลูเรลเปล่าหมดทั้งวันยาไปดูจ้าสุสานเอ็มมาบ่เปล่ามาสู้จีไลน์สาวโดนเนี่ยสารีบารีพัดอะไรจังหวะพักแค่บีบีจ่อยบ่เอ็มเช่นไรเอ็มมาบ่อ่ะเป็นบ่ต้องยังสักก้าสู้เกล้าตัวมั้งแต่เช้ามาตาพักแค่ไหนจีมีดีอ่ะเป็นดีเนี่ยอาจีมันเนี่ยทำไมกูตาพี่เพี้ยจังหวะเนี่ยดียาก็เอ็มไม่เปล่าแล้วไปจังหวะตีเนี่ยเพี้ยเพี้ยเอ็มออกมาไปเน
အပြေးဝင်ခဲ့ရတာအမေတပ်ဘုံကငင်းမောကမျက်ရည်ကြားရှိုက်ငယ်စိတ်ပင်ပန်းခဲ့ရတာအဖေတိမှမဟုတ်အာအတတဲ့အငိုင်းမိကနားထောင်ခဲ့ရသောစကားလုံးများဗဟေရီများအတွက်အဖေကိုတိတိဆိုင်ဆိုင်မေးရမလားမမေးရဘူးလားမဝေခွဲနိုင်သမျှညာကတော့တရေးတောင်အိတ်မပြောတာအဖေတိမှမဟုတ်ပါအဖေဟာသူ့အသက်တတ်သူမဟုတ်တော့ဘူးလို့တော့ယုံရပါရဲ့ဖြစ်နိုင်ရင်တော့ဒီတန်ရှင်းရှင်းပြပြတိချင်းယုံချင်းမိတာပါငိမ့်ဒီကော်ဖီကိုတစ်ချိန်ပေါ့ကနောက်တော့ကောင်းကိုတက်နိုင်သမျှကြည့်ရန်အားထုတ်ရပါသည်အဖေကိုကြည့်ရင်စကားမဆက်ပဲညင်နေတာတွေ့ရသည်ထမင်းသာဝါနေသည်စကားမဆက်တော့ဘူးဟုထင်ခဲ့သည်ထမင်းကြော်တဲ့စူတူဝူကိုလူကနှစ်ခါထမင်းတလုံးပြင်းသည်ဇွန်းကုမမကြမီဒီလောက်ကလည်းနောက်နေကြမလုံမလုံနေတော့တလ3လသိန်းညာဘာလို့ဖို့လဲကိုရင်ကိုထိုင်နေတာကမှဟုတ်အောင်မဲအလကားအတန်ပြလူပန်းဒါဖြင့်တမိပညာသင်ထားတာဘာလို့ဖို့လဲအဖေဒီမျက်မှောင်တွုံပုံတော်တော်နဲ့မပြောက်တော့ကြီးညနာမှာတစားတစားနေမြလာသည်ဒီလိုဒေါသင့်ညီမလည်းမပြောခင်ကတည်နေပါရဲ့သို့တော့တတ်မိုးထားရအလုံးနဲ့ပတ်သက်လာပြီဆိုရင်တော့လေငင်းပြန်မပြောဘဲမနေနိုင်ပါအဖေဒီငင်းဤအလုပ်ပေါ်ဖဲတုံးကမှစိတ်အလိုမကျခဲ့ပြီအမေတယောက်သာငိမ့်ကိုအားပေးပေါ်ရပါသည်ကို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 ဝင်မဆောင်မီကျောင်းဆရာမဘွားမှာကျင်လည်ခဲ့သူမို့အမေသည်ဆရာတယောက်ဤဘွားစေတနာကိုကောင်းစွာနားလဲသည်ငိမ့်သည်အမေခြေရာကိုတထက်ထင်နေသောတမီးသာဖြစ်သည်ကိုကိုလိုအဖေအလိုကျသူတော့ဖြစ်မလာခဲ့ကြည်ပညာသင်တာဘာလို့ကိုလဲဟုတ်လားသူများဘွဲရကိုလည်းဘွဲရတော်ပြီပေါ့အလုံးလုံးချင်းလည်းကုမ္ပဏီတွေဘာတွေဝင်ပေါ့အခုလိုအင်ဒီကာသွားပြီးစတင်နေစရာလိုလို့လားငိမ့်ဒီဇွန်းကိုပကံထဲပြန်ချလိုက်သည်အဖေကိုအခုမှမြင်ဘူးသလိုပဲစိတ်ရွံ့နေမိသည်တနုံတော့ဝမ်းနေလာသည်ဒေါသဖြစ်ဖို့ထက်တနာစိတ်သာဝင်မိသည်ပညာကောင်းစွာမသင်ခဲ့ရတော့သူတကာထက်သာဒီဘဝရဖို့ငွေများများရှာရမည်ဟုသာတည်တတ်ခဲ့သောပတ်ဝန်းကျင်နောက်ခံနှင့်လူတယောက်သည်ပညာဖြင့်အသက်မွေးသောဇနီးနှင့်ပေါင်ဖက်ကပညာခင်သည်သားသမီးတို့ကိုမွေးဖွားခဲ့လေသည်လောကတွင်ငွေတစ်ခုအတွက်သာအလုံးလို့ရတာမဟုတ်ကြောင်းနားမလည်သည့်အဖေတွင်အပြစ်မရှိကံကိုယ်သာအပြစ်ဆိုဖို့ရှိသည်ငိမ့်ဤစူးလက်သောမျက်ဝန်းများသည်အဖေမျက်နှာထားတင်းတင်းကိုအနှဲငယ်တော့တုံဆိုင်ပြောင်းလဲစေသည်ပထမတော့အာအားတည်းနောက်တော့အနှဲငယ်ပျော်ပြောင်းသည့်ဘက်သို့ရှိန်လာသည်ရှိန်သည့်ဆိုယုံလေးပါပဲအကြည့်လွှဲလိုက်ပြန်တော့လေမကျင်နာလီဟန်မျက်နှာရိပ်ကထင်းခနဲဆိုသလိုပေါ်လာပြန်သည်ဒီမျက်နှာကုန်လေးကငိမ့်တွေးနေသည်တညလုံးလုံးလူကလှိန်ကအိတ်မပြောလေတိုင်းတောင်းနှင်းတွေခံစားရသောစကားတို့သည်နှုတ်ပြားမှာတရွရဖြစ်လာ၏အခုနေပြောလိုက်မေးလိုက်ရင်အဖေဘလို့တုံ့ပြန်မည်နည်းဒီသားဘာတွေဟာတော်ကြတော့ဘာမဟုတ်တာဒီကိုပဲစကနိုင်လူနေကြတာပဲကြီးကြီးသည်ပြောပြောဆိုဆိုထမင်းစပွဲအနီတိုးကက်လာပါသည်စစ်သားရဲ့ပကံကိုဇွန်းနှစ်တစ်ချက်နှစ်ချက်တက်ခါပြင်ပါသည်အဖေပကံထဲသို့အနှစ်နဲ့နဲ့ဆက်တင်ပေးလိုက်သည်ငိမ့်ဤပကံထဲသို့လည်းပစုံချောက်ကျော်ခတ်ထည့်ပေးလိုက်ပြန်သည်ငိမ့်ဒီကြည်ကြည်ထံမှတတံကားကန်းကိုချင်းချင်းရှူမိလျင်အမေကိုယုတ်ချီလွမ်းဆွလာပါသည်အခုနေများတော့အမေရှိလျင်ငိမ့်ကြားသိခဲ့ရသမျှစကားလုံးကိုတိုးတိုးတဲတဲရှင်းဖွင့်နိုင်အောင်မေးလို့သမျှမိကုန်းတို့ကိုလည်းအဖေထံမပေါကြားစေရအောင်ဂရိတောင်ကမေးနိုင်အောင်အမေကိုမေးလို့တော့မိကုန်းများတဲ့တွင်တစ်ဖက်ကဆွဆွဲသလိုအဖေတကယ်ပဲပြစ်မှုကျွလွန်ခဲ့သလားမဟုတ်ပါပဲအဆွဆွဲခံရသလားဆိုတာပါပါလိမ့်မည်ပြီးတော့မြိုင်သားရကဘာကြောင့်ပြောင်းလာရသည်ဆိုတာကိုလည်းပါပါလိမ့်မည်မြိုင်သားရအသက်ရှစ်နှစ်အရွယ်တုန်းစီကရွှေပြောင်းခွဲခွာပြီးနောက်တကြိမ်ပင်ပြန်မြောက်ဖြစ်လေသောဇာတိမျိုး၏အမည်သည်အမတ်မထင်တူတူဖွားဖွားယုံမိတိုင်းငိမ့်အားနှွေးထွေးတွဲသောခံစားမှုကိုငိမ့်ကနေပေးတဲ့မြဲဖြစ်လေသည်အရာရီမြေကမ်းမှစိတ်ကန်းလာသောမျိုးကလေးမြိုင်သားရရှစ်နှစ်အရွယ်ကလေးတယောက်၏မှတ်ညာအပြင်အရာရာကိုငိမ့်မှတ်မိတိတတ်သည်မရှိသို့သောအင်မတန်လာသောစေကံကိုတော့ရိပ်ရိပ်ထင်ထင်အမရနေစေပါပဲငိမ့်တို့ဇာတိရရဖြစ်သောညောင်ပင်သာသည်
ဧရာဝတီမြို့သို့စီးဝင်သည့်ချောင်းငယ်၏ကမ်းမရှိသည်။ရွာမှမြိုင်သားရသို့လာတိုင်းဆက်လီစီးရတတ်သည်။တငယ်တန်းကလေးကမြိုင်သားရကကြည်ကြည်အိမ်မှနေကြောင်းတက်ရတာမို့ငိမ့်သည်ရွာကတခြားကလေးများနှင့်ရှင်လေးမြိုင်သားရစိတ်ကန်းနှင့်ရင်းနှီးကြံ့ဝင်ရသောအကျိန်အကျွဲအတွက်ပုံမှုခဲ့ပေသည်။နှစ်နာရီကျော်ကျော်များမြစ်ဆန်ခီးကိုဖျက်လာရသည်။ထိုးနောက်မှာတော့ကုတ်ကုတ်ပင်ကြီးစီတန်းဆိုင်းညွန့်နေပုံမြင်ရလျင်မြိုင်သားရရောက်ပြီဟုအလိုလိုသိနိုင်သည်။ပစ္စည်းသိမ့်သူတင်ကြသည်။တလုံးလုံးဖြစ်ကြသည်။ငိမ့်မှာတော့ခလေးများမို့သာဘာဝင်းမှမပါ။စားလာတဲ့အုတ်ထုပ်စီးလာတဲ့ဖဏတ်တို့ကိုမပြောင်းမရှာယူလာဖို့သာတာဝန်ရှိပါသည်။မြို့ရှုကင်းကိုမြင်လင်မြင်ချင်းဆက်ဝန်းလေထဲမှာဆန်အိတ်ပဲအိတ်များပေါ်ထိုင်နေရကဟေးကနေအော်ကမတ်တက်ရက်လျင်ငိမ့်ထက်အသက်နှစ်နှစ်ကြီးသောဆရာလုံးချင်မြေဖြစ်သောကိုကိုကလက်ဆွဲကအတင်းထိုင်ခံတတ်သည်။စူစူအောင်နဲ့ထိုင်ချလိုက်ရတော့လေမြို့ကိုအကြည့်လွယ်သည်မရှိရွာကိုအမေကိုလွမ်းသောစိတ်သည်လည်းကြက်ပြောက်ငပြောက်ပျောက်ရပြီသူတို့ရွာလိုပင်အေယာရီမြစ်အထက်ပိုင်းအောက်ပိုင်းကရွာများမြစ်ငယ်ချောင်းငယ်တဝိုက်ကလာသောဆက်လီများလေများသည်စိတ်ကန်းတဝိုက်တွင်နေရာယူလျက်ရှိကြပေသည်ခရီးသွားစေတဲ့ဈေးဝယ်တို့သည်ဝင်းကြီးစလဲတို့ကိုတဲကဆက်လီချင်းကူ၍ကမ်းသို့ဆင်းကြသည်ရှေးပြင်ကတလုံးလုံးမုံလူတို့သည်လည်းရှင်းရင်းရယ်ရယ်ဆက်လေတစည်းပေါ်မှာနောက်တစည်းပေါ်တို့ကူပြရတာကိုငိမ့်သဘောကျလာသည်စိတ်လှုပ်ရှားဖို့အင်မတန်ကောင်းမှပဲဟုခလေးပြပြီးစံသက်ခြင်းစိတ်ပေါရသည်သို့တော်ငိမ့်မှာအဖေပွေ့ချီတော်လည်းများအပြင်သာကမ်းပေါ်တို့ရောက်ရပါသည်ကိုကိုသည်လည်းအဖေအပွေ့ချီကမလို့တကြိမ်တော့ငါဘာသာငါစင်အောင်မည်ဟုငိမ့်ကတေးထားမည်မြိုင်သားရကန်းကိုနောက်ဆုံးအချိန်ရောက်တော့ကတော့အဖေသည်ပြစ်စည်းများလာတော့မို့ငိမ့်ကိုလှဲမကြည့်အောင်အမေဒီလဲထုံနီရ၎င်းငိမ့်ဒီလူကြီးများအလစ်မှာငောက်ခနေထားကအတော်ကြီးတယောက်တော့ဆက်လီပေါ်လွှားခနေတက်လိုက်တက်ဖို့ပြင်းသည်ကိုကိုကအချင်းမိမိကဟဲ့မိငိမ့်ဟုလက်ဆွဲရည်အထိုင်ခိုင်းသည်ငိမ့်ဒီစူအောင်နှုတ်ဆိတ်ကစိတ်ကန်းကိုငင်းနေခဲ့သည်ဟိုရက်ခင်ចောင်းဖွင့်ချင်းចောင်းပိတ်ချင်းပြန်ရသလိုစိတ်ကန်းကိုတွေ့နေရသလိုလည်းမဟုတ်ဦးနောက်သေးသေးလေးနဲ့မလိုက်ဖက်အောင်တွေးစရာများလာသည်ဆက်လီနေတယ်လာသောပစ္စည်းတို့ကိုမင်းကုံကတင်မော့ပေါ်တင်ကြအောင်မိတယ်။မန္တလေးကိုသွားမိတယ်။နောက်တော့မှခီးဆက်မိတယ်။ရွာကိုပြန်မလာတော့ဘူးလားယင်။ဘာဖြစ်လို့ပြောင်းမလဲယင်။အိမ်မှာပစ္စည်းများထုတ်ဖို့တိမ်းဆဲကြသည့်တနေ့ကငိန်ဆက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 ်ဆိုတော့အဖေသည်စိတ်မရှိနိုင်စွာငါလေးဟုအစချီလျက်အောင်းငါဖို့ပြင်သည်။အမေသာဝင်မှာပါလျင်ထုံးဆက်အတိုင်းငိန်အငောက်ခံရအောင်မိ။မတီးလို့မေးတာကများ။အဖေကစိတ်ဆိုးစရာလားမကျင်တဲ့စိတ်ကိုမမြင်ခွဲရခြေဆောင်ခြင်းမြင်သာပြသည်လူကြီးများသည်သူတို့လှုပ်ချင်ရာစီမံသည်များခလေးတို့ကိုအတိပေးုံသာပေးတတ်လာသည်ခလေးတွေလှုပ်ချင်သလားမလှုပ်ချင်ဘူးလားဆိုတာဘာကြောင့်မမေ့တတ်ပါလဲဥပမာငင်းဆိုပါစို့ရွာမှာပဲကြောင်းနေခြင်းစိတ်ရှိတော့လဲနေခွင့်မရဟောမြို့မှာဒုတိယအတန်းကြီးတက်ပြီးချင်းတငယ်ချင်းများနဲ့ပျော်တတ်ချိန်မှာတော့နောက်တနေရာကိုပြောင်းရအောင်မြည်တယ်ငင်းမပြောင်းချင်ဘူးအမေရဲ့ဆိုတော့အမေဒီငိမ့်စံစားလေးများကိုတက်လုံမြက်တက်ခါတက်ပြင်းဆိုင်လေသည်ငိမ့်ဒီစိတ်ကန်းကိုငေးကမျောကခြေထောက်များကိုတလှုပ်လှုပ်ပြူနေသည်မနေ့တနေ့ကမှအသေးရသောလက်ပတ်နာရီကိုတငုံငုံတကြီးကြီးလှုပ်နေသည်ကိုကိုပဲလှဲကြည့်သည်ကိုကိုငါတို့မြိုင်တရမှာနေခဲ့လို့မရဘူးလားယင်ဘာလို့ဖို့နေခဲ့မလဲဟာနေနေခဲ့ချင်လေအဖေ့ကိုတော့ပြောပေါ့အာမပြောရဲပါဘူးကိုကိုပြောပေးပေါ့ဖေဖေကကိုကိုကိုပူချစ်တဲ့ဟာပြောပါဦးအဖေကလှုပ်ဆူလှုပ်လိုက်ပေါ့ဘာပြောစရာလိုလို့လဲနေအဲ့လိုစကားများလို့အဖေခဏခဏဆိုတာခံရတာတိလားတိတ်တိတ်နေဟိုမှာလူကြီးတွေလုံများနေရဟာပြီးရင်ဆက်လီဘောကဆင်းရင်လဲအဖေလာကြည့်တာစောင်းနေပါလားမဆင်းနဲ့ကြားလားကိုကိုကတကယ်အဖေသားပဲငိမ့်ဒီလှောက်ရံနေတော့ခြေတော်ကလေးကိုလေထဲမှာပဲတစ်ချက်ဆောင်းလိုက်သည်နောက်တော့ကိုကိုပင်ဆင်းရင်ရင်ကိုမော့ကြည့်သည်အရွက်တို့အကြောင်းမှာပန်းတို့ရောင်ပန်းမွေလေးများမှာတလှုပ်လှုပ်တလဲလဲသူငယ်တန်းမှာဒုတိယအရန်ထီကြောင်းတက်ခဲ့ရာမြိုင်သားရအမတ်နဲ့အလဲတန်းကြောင်းဝင်းကြီးတဲ့ကကုကုပင်များကိုပဲငိမ့်တရရလာသည်ဒီနေ့တော့သူတို့နဲ့တွေ့ရတော့မှာမဟုတ်အေးလေကုကုပင်ချင်းတူတော့သူတို့တွေအမျိုးတော်ကြမှာပဲငိမ့်ဒီနေ့ကြောင်းမှာရှိတော့မှာမဟုတ်ဘူးဘကိုးဆိုတဲ့မျိုးကြီးကအမေရွာကိုပြောင်းသွားပြီလို့ပြောပေးပါလားကုကုပင်ကြီးရဲ့နှွေလေးတစ်ချက်ဝိလီနော်ကုကုပင်ကြီးသည်သူ့ထံငင်းမောနေသည်ရှင်းနေအရွယ်ကလေးမလေးအားအကိုင်းကတ်တို့ကိုဝေးကရန်ကနှုတ်ဆက်လိုက်လေသည်ငိမ့်ဒီခန်းစည်းမရှိတော့ပြတယ်မို့ဟင်းလင်းပွင့်မြင်ရသည်အပြင်ဘက်မြေခွေးမှာဘန်းနာမင်းကိုငင်းနေသည်စိမ့်ညနီမောင်းသောတေရွတ်တို့သည်ပကြီကားတစ်ချက်ဤဖောင်များလို
地家对待你的别人骂嘴，哪怕说有事情连连是的，年龄年纪的本来要做不，看爷爷偏家里，从年龄年纪嘛不话过面来的，年幼的年大呀个，边上奶奶不过个阿妹月的一点嘛阿七差呀的，这一点嘛为年幼么的嘛江山奶呀的，阿别的阿妹没办法个阿妹也到屋檐前个十楼的，要面大妈弄个路边。爷爷阿阳回来了的，我都来背在地的。阿爸妈真的真的阿拉的没事，阿妈是连来看某某面那个的追压着的，力量么家的家面那车，你空出肉嘛阿生的片就你的路天涯个，你看把肉嘛真真是你的的。哥哥你没娘没大妈弄个路，摇摇吹吹没事大了。爷爷呢包月饼生得拉的的，爷爷的爷个那个，阿爸呢没你生拉拉么，出月晚来没你吧。阿美国的周月该要话的，你也得买要到阿宝那边的，可是你帮手没有那样说个啥的。杨梅大呢，第一话也是来建筑的，明年呀，再轮到第二张嘛，表在哪话的？先把人家找来，表扬妈妈你也收到是干嘛？你一转低价批的来的路的，表白开屏嘛，你明你也让明天的第一张过来，阿前天呢快快下边的，阿别的明也得求着我阿哥养场。这车库抢了卡，无人抢过了。阿妹忙问关的，十多楼干员是哪个？相公都恼羞，阿七家面的阿皮谁来找的？年老的嘞，没年没生，阿皮那来把阿妹冲上阿宅，相公叫来阿边的，千万见面瑞，你大丈的阿个在看过阿老阿的，真假的？没那表啥的皮，年丑没表的，表嘞阿皮个阿爷老的面不好。阿佩尼哥哥个，这空么哈嘛咯？阿爷老杜个，老谁你个丫头的？年底本来本来心里落的，只看我的报价啦。那么说，尾巴的业务，不然那个超级脸面丫头得变个变。六六卡单单是个数个丫的，不然那的，哎女这苦里多，年表白样的呀。哥哥哎娘家个宽里着嘞，哥哥哎你本来本来没到阿看嘛呗。年个嘞阿苦了，阿讲给啥子哥哥呢？哥哥阿看是小老来。本来本我面对青山米亚的说话太麻的，阿妈没听你也有秘密吧呗 ？Sorry 你，去秋边人，等下看个林哥林阿姆那路偏那边，上海的路偏多嘞。哥哥是你妈妈手的，文化手边到面南车位，等下看拉拉爸爸路个正暖暖小喇叭的，等下看嘛没吵着吵，现在个客厅的，阿妹唱个下面现在呗，下把的妈妈手耶，你嘞啥都没一边，文拉拉呗哈。英国嘞，体温又没落，表差比大。刘总个，明天个要得哩。阿三个，妈妈过来拉帮罗呗。查外面，他们个，你得么搞着呢？阿库不露你的嘞，得大比大耶。阿库罗，爱你的样子耶。阿布个罗，咋你爸比？哥布尼龙亚苏，真尼公，这一年，妈妈妈都拿外尼亚啦，表演下哟。阿皮嘞，表来包。明明你讲着嘛，英白拉个没落，你不如追呀。妈妈手的表表叔叔边，一点边查看多多，一瞅这瞅过，一看到是十块宝马查拉的，滴滴答答瞅不到的，第六一瞅眼多过，刘总是来，新加坡嘛，哥哥两步大把的，佩佩一转，姐姐一转，啥地片，高水面的片的，年一转呗，八个的手呀米，这瞅那瞅，嗯，好吧嘞，查吧呗，刘总一边查着妈妈呗，车边来着没，爸妈老么的那路，姐姐又表来哦，表妈呗。那么说，卢总是也家人，那个老亲的啦。妈妈说的，看多多，看先生也没来的。一年个我盼见到看他哥哥，这一代个弥补个呢，吃表了概念嘛。啥时三位表在到姐姐一，一顿个边面来帮下来的。哦，您哥哥呢碰表么啦？提前做来等你了的。妈妈来表在十六看不了呗。好，您的妈妈说都是嘛，他也来帮。应该做文盲哥的苦情来接你的，然后潘大爷把几件事来接你的，多多第一照顾妈咪的姥姥，第二啥面那的哥哥的怕脏妈妈的便秘的，毕业的那些干嘛，俺妹妹送伢到俺庙的米面那个撇的，俺奶奶得了伢到面那他家，一生生面王面，面长哥哥，面孔新要让你，边个喇叭脸，女吹吹也要俺奶奶为没说到，苏乐乐面王面，那看面个没表没言。世界庙内真的是，妈妈当年得度阅读不美，妈妈大家抱怨也要帮伢阅读。
အသက်34နှစ်ဆိုသောငိမ့်ချက်ဆယ်နှစ်ကိုကိုတဲရှင်းနေကြည့်သူဒီတရားတဲ့သူကိုကိုကိုများသိနေလိမ့်မလားကြည့်စမ်းဒီကြတဲ့ကိုကိုစီဆက်သွဲဖို့မိဘဘာကြောင့်များစိတ်ကူးမရခဲ့ရပါလားလေငိမ့်ဤဦးနောက်ထဲဝဲစကလုံးများသူတက်ကအလူအယံတိုးထွက်တော့မလို့ထင်ရပါသည်ရှင်သည်မတိမတာခုံလုံးလျံဟောရပြီငိမ့်ကိုကြီးကိုကြီးရေဒီမှာငိမ့်ရောက်နေတယ်ပြောလိုက်အောင်ငိမ့်သည်မမဆိုထံကဖုံးကိုလက်လွဲယူသည်အဖေနဲ့ကြီးမေတို့တာကြောင်မောင်ကြောင်စကားချင်းမြည်ဆိုရသည်ဖုံးကိုလက်လန့်တင်တင်ဆုပ်ထားသည်ချွေးချေးပြန်စားပြူလာသည်စပင်ကိုလက်နဲ့တမိသည်တတိတစ်ချက်မျိုးချသည်တဖက်ကစကားရက်တွေကိုကိုငါမေးရရှိလို့ဟုခမန်းကရန်ဆုံမိပါ၏ဘာတော့ဟာဘာမေးမလို့တော့မေးကိုကိုနင်မချီပြဆိုတာကိုသိလိုက်ငါတို့ညောင်မြေသာကပဲတယ်မချီပြကိုကိုခဏမြငိလေငိမ့်သည်မျက်နှာချင်းဆိုင်မှာထိုင်နေသောမမဆိုတန်းအမတ်မထဲအကြီးရောက်သည်စူဇန်သောမျက်လုံးစုံကိုမြင်သည်အမျိုးသမီးတယောက်၏အမိကိုကိုကိုတိမတိမေးမိလို့များလားဒီတက်ပိုသလားရောင်းမဆိုပေမဲ့တစိမ့်မြတာဖြစ်သောအမျိုးသမီးတဲဦးရှိအိမ်နွေးစကားတို့ကိုဘလို့ဆိုရမည်နည်းငိမ့်သည်လွတ်နေသောလက်တစ်ဖက်ကိုဆုပ်ကြည့်ဖြန့်ကြည့်ပြူရင်းမမဆိုကိုတစ်ချက်ပြုံးပြမိသည်မကြည့်ပြမသိပါဘူးဟာဘာဖြစ်လို့တော့ဩခုတနေ့ကမမတက်တို့အုတ်ကတော့အိမ်ကအလူမတွေ့ခဲ့လို့ငါတို့ညောင်မေသာကဆိုပေမဲ့ငါသူ့ကိုမသိဘူးကိုကိုရဲ့အေးလေကိုကိုလည်းဘယ်ဒီမှာလဲငါတို့ရွာကကြောင်းတက်တာမှမဟုတ်တဲ့ဟာအေးလေကိုကိုဒီစိတ်ဝင်စားဟန်နဲ့စကားမဆက်ဘာရမို့ပါဦးကိုကိုရငါဒီလိုပဲကြုံလို့မေးကြည့်တာပါနင်းကလည်းအသက်သာကြီးလာတယ်မိကုန်းကများတော့မင်းဟူကိုကိုကရင်မောနေသည်ငိမ့်ဒီမမဆိုရင်မတိမတာစူးစမ်းရင်းစူဇန်တော်မျက်ဝန်းများကိုရိတ်ခနဲမြင်ရင်းအဖေကိုသူတိတယ်ကိုကိုရဲ့တိတာမှပုံမှန်တိတာမျိုးတော့မဟုတ်ဘူးဟုဆက်လို့သောစကားလုံးတို့ကိုမျိုးသိလိုက်ပါသည်ရှိပါစေတော့လေနေကောင်းနေုံကိုကိုကိုအဆုံးသတ်နှုတ်ဆက်စကားဆိုကမမဆိုထံဖုံးကန်းပေးလိုက်သည်ထို့နောက်ငိမ့်သည်မမဆိုဘာဆက်ပြောနေသည်မသိနားမစွန့်နိုင်နားလည်းမစွန့်လို့တော့ဖန်နာရဲ့မြန်ထန်တို့သာဝေဝါသောအကြည့်များနဲ့ငင်းမြဲငင်းနေလေသည်ငိမ့်သည်မျက်လုံးစုံကိုဖိမိလိုက်သည်အမြင်အာရုံရသည်နောက်ဝဲအကြအာရုံတို့ကတရရိပ်ဆက်လာသည်တည့်ရွက်လီတို့တန်းတရှဲရှဲကြီးငက်တချို့ဤကြီးကြမြည်တန်းတည့်ရွက်ကြွေတို့လေတို့နေရှက်တိုက်ပြေလာတန်းဒီတချင်းတန်းတစားလောက်ခုံနေသောနှလုံးကတစားစားငိမ့်တက်လာသလိုခံစားရသည်တည့်ရွက်နေအေးမြတ်သောခြံဤဝင်ကျင်သည်စောစောကလူခေါကောင်းလောင်းမလောက်ခံမီငေးခဲ့ဘူးသလိုစိတ်မြေလွာမှာအရေးထင်လာသည်ဟောငိမ့်ပါလားမနဲ့ကလေးကရောက်မထင်နေတာရွှေသောတန်ကိုကြားလင်းတော့မျက်လုံးကိုဖြတ်ခနဲဖွင့်လိုက်သည်မမတက်သည်အပြုံးမျက်နှာနဲ့အိမ်တကားဝမှာပေါ်လာသည်ငိမ့်သည်မလို့အပ်ပါပဲနေရပြင်၍ရမ်းမိသည်အိမ်ကြီးစားကိုဆွဲဆန့်သည်စပင်တက်သည်မျက်နှာဝဲအပြုံးတစားအာတင်း၍ဆိုင်ကမမတက်လမ်းလျှောက်လာပုံကိုလမ်းကြည့်မိသည်မမတက်ဤပြေသောကိုနေဟံမှာသူမအုတ်ကစားနောက်တက်တယ်လို့ဖြင့်ဘောလုံးကလေးလိမ့်လာတယ်လို့ဒီငိမ့်အမြင်မှာတော့ထိုဟန်ကလေးကချစ်စပွဲဖြစ်သည်မျက်နှာဝိုင်းဝိုင်းမျက်လုံးလှလှဆိုသောမိသေးသားများပိုင်ဆိုင်သူအစင်လိုပြုံးပြများတွေ့ရပုံကပဲအမငတ်နေသောငိမ့်အတွက်အမတရားကောက်ရတယ်လို့ခံစားရသည်သည်တငယ်ချင်းဤအမမို့ဆိုတာတည်းချစ်စိတ်ကအလိုလိုအရင်ခံရပါသည်ငိမ့်မို့အတန်မကြားပါမကြားပျောက်နေပြီဆိုအုတ်ကမပူပင်တဲ့မမတက်ကတာကြောင်ကြောင်ကြကြရှိတတ်သည်မရအရာဆက်သွဲတတ်ပါသည်အမေမရှိသည့်နောက်ဆွေမျိုးမျိုးများထက်ကျော်လွန်ကရင်းနေကျွမ်းဝင်သူကိုပြပါဆိုလျင်မမတက်ကိုသာငိမ့်ညှို့မိပေမည်မနေကငိမ့်ဖုံးဆက်စဉ်မမတက်ဤရွှင်သောအတန်ကိုဦးစွာကြရသည်ငိမ့်ဤစကားကိုကြားလျင်တော့အံ့အားသင့်ဟန်သူတို့မိသားစုအလူနေကမှချမင်းစပွဲတိုင်းအမတ်မဲဆုံတွေ့ကြရတဲ့သူတငယ်ချင်းငိမ့်အတွက်တော့သစိမ့်များသာဖြစ်သူကိုပါကြောင်တွေ့လို့တနည်းဟုစိတ်ဝင်စားဟန်လေတန်းနေမိထန်စားသည်သည်သို့သောငိမ့်တို့ကဇာတိတူတဲ့မမတက်ရဲ့အမျိုးတွေအကြောင်းမေးချင်တာလေးရှိလို့ဆိုသောစကားတစ်ခုနှင့်ပဲလာပေါ့ကွယ်မမတက်ပြောထားပေးပါမယ်ဆိုခဲ့ပေသူငိမ့်သည်နှုတ်သည်ဖြားကတိုးဝင်တော်လေးကိုရှူရှာယုံနေမဝမလင်းရှိလာသလိုနှုတ်မတစ်ချမ်းရှူသွင်းလိုက်သည်ခြံတကားဝါနှင့်မမတက်နီကလာလေးစောစောကငိမ့်တက်တော်ရင်ကတိုးကခုံလေးလေးမမတက်သည်မနဲ့ကလေးကလာတာမဟုတ်ဘူးကွယ်နေ့ကင်းနေ့ကပူကပူနေထီမဆောင်ပါမဆောင်နေဟုနှုတ်မှတရွရပြောရင်ခြေတကားတော့ခွင်သည်
妈妈带面阿妈对面路经营那里，你阿该看米的老多，买几片的，你那不带鱼，妈妈得趁这种这啥，会下该帮我们压着，碰表压着弄阿来，家里家里的，阿苦来呗，对你家面呐，心里都是干舒汗，买几片，买几片是也莫来，修身的，收到阿弥哥，老家多穿不严，你阿找就大压的。阿弟也看到干叶片妈妈年底年两过来，这拉萨来绵阳没的，没几片，没几片嘞。都过沙堆上马背，旁边没地的，谁看咱们这苦家？年过这爷爷乱干不比，阿苦前几嘞，几个片的梯队也让我们咯，一生生看山山，对木爷爷的路过皮子面。这片路飘来山岩崖的这个龙路过，马脚脚阿拉这苦碰不到绵南边。对一对呢，苏格的苗的米的，阿苦嘞白露白包，人那木呀苗呢，人阿上脚的米呢，白豆到这个老苗呢，出门冲着欧米呢，都等都喊路过边追鱼，人家呀里面不让木子拉到水里的，人阿写本名，叫谁来收着嘞？不好吧？都个叫谁阿长的呀？人嘛没事，人没在我做人嘛嘞，没事，没事乎人有的。苏苏这个伢伢伢罗，太冷出皮流水洗脸，天里也要冷，哪个忙不好吧？这片怕看上木伢伢嘞，这还表么罗人？我那家里面和杜毛林母的母配合打针的嘞，去了公公超大的，伢伢来不比方说嘞没呀？张龙家里面谁伢了面？前了个被你当妈妈的哥，伢最厉害几年的，那妈到底谁变回来的？伢俩没说啦，都和表他也来妈妈的，表他话嘞伢伢。你碰上这钱币币币，妈妈表来他呗。哎哟，怕表容易，把路追进来嘞。哎，苗瑞家没见那苏拉路。哎哟哦，追进来苏拉嘞，拉追跑嘞。年底，哎，不是有这个妈妈在那嘛，这是抓小来了的。哦，说到阿妹嘞的，没见表表给到自家的张皮包伢的。你拉追迷糊，都苗林个的妈妈好吧？初二就带过姨妈上门那边。都抽到了米糊嘞，你没吃没开吧？你的那看老爷面的，别用来的。提前问的小李来，看人家收到那面的，来拍说，人家一面都谁阿用弄的，阿先看啥样面？阿苦嘞，阿婆你问来到你妈，这看那照片谁真要白眼的？多到嘞，这个这看那面大把呗。阿看都问来问去，阿看到这尼阿妈，差点那到可以上一个阿面妈了，留个那看那片的。面孔之前变美的，司令班一九个看真真生美的，没几遍个变到美包，阿妹一片穿家六十这个老奴的，明年收到考单张马了，乖表小家也变来的，欧家的杜木板也姐姐模样的美，一看那个穿来的，两马了，东了啥寒风的，干啥的？阿赵伟，你来了呢？我哥隔壁里的不老，谁比给咱们好？我不是里巴里的你喽。刚把刘瑞拍灭，杜爷子龙啊爷子皮妹，隔壁还没有不好，你啊皮巴的，要什么？年底灭空送过中秋个，我家头谢亚木龙和亚木龙面那呢，你那里？大杜爷子姐妹妹，我家妈阿婆变没事，没事后边年轻嘛的，阿婆变没事有嘛个？这把杜面那爷面那个嘞，照样呢，盼着弟弟都好，阿苦嘞，年爷那个烂面目，黏黏哒哒，你那木亚边，阿该看着帮么边？老三妈说到这个龙口边，吃着那边的，嘿，好吗？都伢这个毛拉的喇叭拉么的，个表情也呗，笑笑表情也呗。啊，我毛把我妈耶，都不从那呢，大路等人中啊，不老命为了嘞。毛毛的，阿毛说嘞，嘿，好吗？都最近呢，这边个配合到你的哈，没这边呢追不了。咱们呀，碰上别来帮我妈耶，别拉着上面追不，我家的表表叔叔在这边问他的。太里，你阿来，爱在一家里阿呗？没得没得呢。苏老妈，你妈太木雅的里阿罗的，我家呢，免得经常阿是的着，莫办里阿呀，产下来的。你老宋阿罗可以上一起呀，这前面阿米的，妈妈在碰上眼，别你问过来，具体所用面两几米的，你把片里阿来没人用，爸妈片包黑，妈妈在表上面找了，没几表对不来的哈，没对着莫拉包，他们哈。我家一阿勇妈看那姐妹捧成水落的，年底是两百九个，两妈来带那车片那车，东车车来的，俺老看过这车皮干来的，
အုတ်ကဖုံးမျက်နှာပြင်ကိုထိပုတ်နေရကအုတ်ကမောကြည့်သည်နေမကြည့်ပြန်နဲ့ဟိုးရင်ကလေးကတိလိုက်ငါတိတာမကြသေးဘူးမမနဲ့တော့ခင်နာကြပြီပေါ့သူတို့ကမန္တလေးမှာတက္ကသိုလ်အတူတက်ခဲ့ကြတာမြင်ရငိမ့်သည်မမကဆယ်တန်းကိုမန္တလေးမှာပေါ်တာတက်ပြီးဖြေတာတက္ကသိုလ်ကိုလည်းအဖွားရင်ကနေတက်တာဟမကြည့်ပြားကလည်းမန္တလေးမှာတက္ကသိုလ်တက်တာဆိုတော့အဲ့ဒီမှာတွေ့ကြတာပေါ့ဟုအုတ်ကဆက်ပြောနေပုံကိုနားထဲဝင်တစ်ချက်မဝင်တစ်ချက်မမတက်ဖုံးပြောရင်ခေါင်းတငိမ့်ငိမ့်လုံနေဟန်ကိုသာစိတ်ကလွင်၍ပြေ၍ရောက်ရောက်နေပါသည်မမပြောတာမကြည့်ပြားကတနာစရာသိတ်ကောင်းတာပဲတဲ့ဟင်ငိမ့်သည်အလတ်တကြားပြရသူကိုအုတ်ကဘက်သို့ဆက်ကနေငဲကြည့်မိသည်သူ့မောင်လေးဆိုတာလေမောင်လေးတယောက်တည်းရှိတဲ့ဟာဆုံးသွားတဲ့ဆုံးတာကလည်းရိုးရိုးမဟုတ်ဘူးတဲ့ဟာသူများတတ်ထားတယ်သူများတတ်ထားငိမ့်သည်အုတ်ကာအားပြူးကြောင်သောမျက်လုံးစုံနှင့်ငင်းနေမိသည်ရှင်သည်နေကြည့်မိကြည်စတီလက်တံကိုအမတ်မထင်ဖိကန်လိုက်မိသည်လူတယောက်ကိုကြောက်တည်သွားတာကိုကတော့ပြစ်တယ်မကြအောင်အေးအေးဆေးဆေးရှောင်းထိန်နိုင်ခဲ့တာကိုတခါလေးတောင်လက်ပြမလုံးစိမဖြစ်ဘူးလားလို့သိချင်ရောမမကြသေးမိတရတုံကနားနဲ့ဆက်ဆက်ကြားခဲ့ဘူးတော့ထိုစကားတန်သည်ပြတင်ခန်းစည်းစကလေးလွင့်နေရအဟကြမှာငင်းစီအချိန်နဲ့တိုးဝင်ပြေကက်လာသလိုပါပဲအိုးသွားစမ်းပါအလကားမှုသွားလေငိမ့်သည်အုတ်ကရှိနေပုံကိုပင်မိမိရော့ရော့ဖြစ်ကပူနေသောမျက်နှာပြင်ကိုလက်ဝါးနှစ်ဖက်ဖြင့်အမတ်မထင်အောင်လိုက်မိသည်နောက်ခမန်းကရန်အိမ်နေဆဲရသည်ကြောက်စရာပါလားဟုထိတ်လန့်တန်နဲ့ဆွဆွဲလေတန်းနေတခွန်းဆုံမိသည်အုတ်ကသည်ငိမ့်အမူအရပြည့်ရင်းပုံအားတန်တရားဝင်ဟန်မပြဟိုမှာဟိုအမလောက်သူထံမင်းငေါ်ပြသည်မမတက်သည်ငိမ့်ရှိရသောအားရောက်အာနာဟံညနေပင်းနေဆော့ဆော့ဆိုင်ဆိုင်ရှောက်လာပေသည်